ဟိုကျွန်တော်တို့ Facebook ဒီဇင်ဘာကတိကျွန်တော်တို့က strategy ကြကြမာယူကြကြတို့ကလှုပ်ဆောင်မှုပြင်ဆင်မယ်ဆိုရင်ရင်းဆုံးကျွန်တော်တို့ရဲ့အဲဒီ marketing goal တွေကိုပေါ့နော် marketing goal တွေကို define လုပ်ထားရမယ်။ဒီကစ marketing plan ဆွဲထားရမယ်ပေါ့နော်။ကျွန်တော်တို့ဒီ blog ထိငွေသုံးမလဲ blog ထိနေရာယူမလဲ brand blog ထိ brand ထိစောင့်မလဲဆိုတာတွေကျွန်တော်တို့ကကျွန်တော်တို့ရဲ့သတ်မှတ်ထားရမယ်ပေါ့နော်။ရင်းဆုံးကျွန်တော်တို့ရာကျွန်တော်တို့ရဲ့ဒီကျွန်တော် company နဲ့ပတ်သက်တဲ့ဆက်ဆက်ရာပေါ့နော်။ကျွန်တော်တို့ရဲ့ overall တွေကိုကျွန်တော်တို့က increase ဖြစ်နေရမယ်။ marketing မလုပ်ဘူးဆိုရင်ဒီချိန်မှာကျွန်တော် business တစ်ခု company တစ်ခုက marketing ကိုထိထိရောက်မလုပ်ဘူးဆိုရင်ကျန်နေကြပေါ့။များတယ်။ sustainable ရည်တည်ဖို့ကမလွယ်ဘူးပေါ့နော်။ဘာလို့လဲကိုက service ပြန် product ပေးမယ်ဆိုရင်အရင်ဆုံးကို product ကို service ကိုဝယ်သုံးမှုအတွက်ကိုရှိနေတယ်ကိုဈေးကိုတော့ကိုရှိနေတယ်ဆိုတာကိုအရင်ဆုံးလူတွေသိဖို့လိုအပ်တယ်ပေါ့နော်။တွေ့သိဖို့လိုအပ်တယ်။အဲ့ဒီတွေ့ကျွန်တော်တို့က marketing လို့ marketing ဆိုတော့ကျွန်တော်တို့ဈေးရောင်းမဟုတ်တော့ဘူး။တိန်တဆင်းဈေးရောင်းတာတို့ marketing ဆိုတာ ਨੇ ဟိုကားတွေပေါ်ပစ္စည်းတွေတင်ပြီး live ပို့တာတို့အဲ့လောက်က marketing မဟုတ်တော့ဘူး။ marketing ရဲ့နောက်ဆုံးပန်းနဲ့ကဘာလို့ brand တိဆောက်တာပဲ။ okay နော် brand တိဆောက်တာပဲ။ okay ကျွန်တော်တို့ပြီးရင်တို့ကဈေးကွက်ထဲမှာ product တွေကျွန်တော်ပြန်ရတာဗျ။ဥမာဒီဆိုင်မှာလဲလက်ဖိတ်ကြခွေးရောက်ဟိုဘက်ကလက်ဖိတ်ကြဘယ်လက်ဖိတ်တိုင်တူလား။မင်းလင်းပြီဆိုတာ ਨੇ တကယ့်ကိုကောင်းဝင်တဲ့လက်ဖိတ်ဆိုင်မှာလူကြီးကြီးတို့ပြီးတော့ဘလိုပဲပြင်ဆင်ထားပြင်ဆင်ထားရောင်းမရတဲ့ဆိုင်နေရှိတယ်။အဲ့ဒါကြီးကဘာလဲ brand ကွာသွားတာပဲ။ဆိုတော့ဟိုဘက်ဆိုင်ကလက်ဖေးဆိုင်အရာဝေးနေဒီဘက်ဆိုင်လက်ဖေးအရာဝေးပါဝင်တာညဘာမှကွာမှာမဟုတ်ဘူး။ဘာတွေကကွာသွားတော့ဆိုတော့လူတွေရဲ့စိတ်ခံစားမှုဒီ brand ပေါ်မှာယုံကြည်မှုကကွာသွားတာ။အဲ့တော့ marketing ရဲ့နောက်ဆုံးပန်းနိုင်ရတော့ brand တိဆောက်တာပဲ။အဲ့တော့ brand တိဆောက်သွားအဲ့ brand ပေါ်ကပတ်စံအသလွတ်ရနေတာ။ဒီလက်ဖေးရဲ့ဒီဂီတာကိုရောင်းတာပဲ။ဟိုလက်ဖေးဟိုဆိုင်ဟိုလက်ဖေးဂီတာကိုယူပြီးဒီဘက်ဆိုင်ကိုတင်ပြရတာ။ရောင်းနေရအောင်ဘာလို့ဒီဘက်ဆိုင်ရဲ့ brand နာမည်အဲ့ဒါအရင်ကြည့်ရယ်ကျွန်တော်တို့အခုကျွန်တော်တို့ကဘာပါစဉ်ဖုန်းတို့ကွန်ပျူတာတို့ဆိုရင် Apple device တွေ brand နဲ့သွားနေတာသူရဲ့ကုန်ရသေးက100ဒေါ်လာပဲရှိမှာသူပြန်ရောင်းနေတာဒေါ်လာ100လောက်လို့ဒေါ်လာ200လောက်လို့အဲ့လိုစာပေါင်းတင်ပြမှာလူကြီးဟိုဟာဖြစ်နေတာပဲယုံကြည်ပြီးတော့ဝင်နေတော့သူရဲ့ Apple brand ကိုကျွန်တော်တို့ကအသေးဆွဲနေတာဟုတ်တယ်နော်အဲ့တော့ marketing လုပ်တယ် marketing လုပ်တယ်ဆိုတာကျွန်တော်တို့ကလော်လော်ရေလိုဈေးရောင်းပစ္စည်းရောင်းဖို့ရောင်းထွက်ဖို့ရင်မဟုတ်ဘူးဒီကြီးတို့ marketing တိဆောက်နေရ။နောက်ပိုင်းမှာဒီ marketing လုပ်တဲ့အတွက်အဲ့အတွက်ကုန်ကျစရိတွေ brand နာမည်တွေပတ်စံရနေတာ။ဒီ brand ကဘာထုတ်လို့ဒီ brand ကဘာဖြစ်ဖြစ်ဟိုယုံကြည်သွားတယ်ဝယ်ကြတယ်ပေါ့။အဲ့ brand ကိုရပါတယ်ပေါ့နော်။အဲ့တော့တို့ကဒီ digital marketing ကအဓိကတော့ marketing ရဲ့အသက်ဟာ bearing brand ပဲ။ဟို brand တိဆောက်တာပဲ။နောက်ပိုင်းရလာတဲ့ပတ်စံကကိုယ်နဲ့ပြိုင်ဘက်တွေရှင်းမိဆိုရင်ပြိုင်ဘက်တွေရှင်းမိဆိုပြိုင်သူပြိုင်ဘက်ကလည်းဒီ product မှာဒါပဲပါပါပဲ။ကိုယ်လည်းဒါပဲပါပါပဲ။ဘေဘွားနေဈေးကွာတာဆိုဘရန်ယုံကြည်မှုဘရန်တိချောက်တာလည်းယုံကြည်မှုပေါ်မှာဈေးတွေကွာသွားတာအဲ့ဒါဈေးကြည့်ကြည့်တွေဒီဘရန်ကိုယုံကြည်မှုနဲ့ရင်ဝယ်ကြတယ်အဲ့ဒါ marketing ရဲ့အသက်ဟာတော့ brand ပဲပေါ့နော်အဲ့ကွာတော်တော်ရဲ့ royal customer တွေကိုပစ္စည်းကိုပဲဆွဆွအမြဲသုံးနေကြရတယ်ခုချိန်မှာဆိုရင် client တွေဟိုဟာရာ user တွေက customer တွေက brand ပေါ်မှာတိတ်စာမရှိတော့ဘူးဟောဆိုလို့ပြိုင်ဘက်တွေလည်းအနေနဲ့ပေါ်တာစမ်းသုံးဖြစ်တာတွေဟိုဘက်ကကြောင်ကြောင်ပါသွားတာတွေရှိတယ်အဲ့တော့ကိုပစ္စည်းကိုဆွဆွမြမြသုံးနိုင်ဖို့အတွက်ကိုရဲ့ Ryan customer တွေကိုရဲ့ engagement community တွေလည်းဒီခါလဲတိဆောက်ထားရတယ်။ဟုတ်နော်။အဲ့တော့ဒီကွက်မှာတော့ client လိုအပ်ချက်တွေအများအမ်းလားထောင်နေရမယ်။ client တွေက customer တွေကဘယ်လိုမျိုးလေးလုပ်ပြီးစိတ်ဝင်စားတော့ဆိုတာလေနောက်ပြီးတော့ customer တွေကပြန်ပေးတဲ့ feedback တွေအဲ့ဒါကျွန်တော်တို့ဒီ marketing တွေအသုံးကျလာမယ်။အဲ marketing က review တွေဆွဲတဲ့အခါမှာထည့်သွင်းစဉ်းစားရမယ်။အချက်တွေဘာလို့လဲဆိုကိုယ့်ရဲ့ product ကိုယ့်ရဲ့ company ရည်တည်နေတာကကိုင်းရည်နေကုမ္ပဏီရှိနေလို့ရည်တည်နေတာ customer ရှိနေလို့ရည်တည်နေတာအကိုကထုတ်မယ်ကိုတို့ချင်ရာကြီးထုတ်နေမယ် user တွေရဲ့ lower check ကိုဘီးဝန်ဆိုင်ဘူးဆိုရင် user တွေရဲ့ interest user တွေရဲ့ need ကိုဘူးဆိုင်ဘူးဆိုရင်အဆင်ပြေမှာပေါ့နော် CY မှာရည်ကြီးဆုံးကတော့ needs and wants ပဲ demand and supply ပဲလူတွေကဘာလို့ကျင်တော့ဘာလို့အနေတော့အဲ့ဒါကိုကိုကဈေးကွက်ထဲမှာဖြည့်ပေးနိုင်တယ်ဆိုရင်ကို product ကကိုက entrepreneur ပေါ့နော်ဥဆောင်နိုင်တယ်ဆိုရင်ဈေးကွက်ရဲ့ market ကိုအကြီးရမယ်ကြီးရမယ်ဒါပေမဲ့ဒါကလည်းခဏနေရမှာနော်ကြာရင်ရလာမှာမဟုတ်ဘာကြောင့်လဲဆိုတော့အဲလားတူ company တွေပေါ်လာမယ်လားတူ product တွေပေါ်လာလိမ့်မယ်အဲ့ကြောင့်ပို့ပြီးတော့ရှင်ပြိုင်မှုတွေအားကြီးလာမယ်အဲ့ကြောင့် blue strategy ပြောင်းမယ်တခါလည်းပြန်ပြီးတော့ပြင်ဆင်ထားရမယ် okay နော်အဲနောက်တစ်ခုကကိုယ့်ရဲ့ brand နဲ့ပတ်သက်ပြီးတော့လူတွေဘာပြောတော့ပေါ့နော်အဲ့ဒါကိုလည်းအမြင်နဲ့ဟောပြရမယ်အဲ့ဒီတော့ကျွန်တော် Facebook page တွေပါစေဘာတွေပြန်တောင်းထားရမလဲဆိုတော့ကိုကဒီ customer စိတ်ကျေနပ်မှုရှိအောင် certified ဖြစ်အောင် customer certified ဖြစ်အောင်လုပ်ရတော့မယ်ရင်းနေခေတ္တမျိုးပစ္စည်းရောင်းပြီးတော့ဒီ exchange ပေါ့နော် user ပစ္စည်း customer ပစ္စည်းပေးရကိုကသူ့ကိုဒီ value ပေးရပေါ့နော်ကိုပစ္စည်းတိုင်းတော့လောက်တော့မပြီးသေးဘူးအဲကိုပစ္စည်းကိုဝယ်လို့တဲ့ customer တွေကစိတ်ကျေနပ်မှု certified ဖြစ်နေရမယ်စိတ်ကျေနပ်မှုရှိမှနောက်တစ်ခါထားဝယ်မှာနောက်တစ်ခုကတကယ်ကိုစိတ်ကျေနပ်မှုဖြစ်သွားရစင်သူဟာကို့အတွက်ပတ်စံမပေးရတဲ့ marketing ဝန်ထမ်းတယောက်ဖြစ်သွားတယ်။ဥမာသူ့ရဲ့ငွေချင်းသူ့ရဲ့အိမ်မှာသူ့ရဲ့ community မှာဒီပစ္စည်းလေးကတော့ကောင်းနေဒါလေးကိုတုံးကြည့်ပါလား။
hey ko phyo yai ni kum na thau de di digital marketing khwe le ya yan kaung na be di la ngao su tin na twat de sia mu lu di khwe le na thong pi lo bu lo le da yan la le 30 nao yo ya da khu tin 30 30 40 a mya yi ya le no le san ji ba la a lu le pyo pi bu kaung ma lo no okay a da no lo ko ye brand pat pi lo lu le blo yong ji ja daw bo no အဲ့အဲ့ဒီတော့ဟိုဖြစ်ရတယ်။ဟိုတော့အဲ့မှာတော့ Facebook မှာတော့ view စတင်ပါတယ်။ကို customer service တွေပြီးလဲစတင်ပိုင်းဖြစ်သွားလဲဆိုရင်ဟို customer တော့ပတ်စံပေးရမလား။ option ပေးရမလား။ကျွန်တော်တို့ဟို internet ပေါ်မှာ Facebook page မှာရိုက်ထဲလာ AI ဒီကွန်ပျူတာကိုရိုက်ထဲလာပြီးရင် review မှာပါတယ်။အဲ့တော့ 5 star review လေးအင်္ဂလိပ်လိုဖြစ်ဖြစ်ဒီမှာလိုဖြစ်ဖြစ်ရေးပေးပါ။ 5 star လို့ရွေးခိုင်းရယ်နော်။ 1 star ရွေးပြီးတော့ review ရေးခိုင်းရယ်အဲ့လကတိုင်ပတ်လိုက်မယ်။ကိုကရနေတဲ့ rate ဆက်ရော့သွားလိုက်မယ်နော်။ဥပမာကျွန်တော်ပေးစင် profile of fire rating ကကောင်းကောင်းရှိတယ်ပေါ့နော်။အဲ့တော့လူရောက်တရားရင်းတရားတရား5 star ပေးရင်တရားတော့ပဲ1 star ပေးတာပေါ့ဒါတော့ကိုယ်မတက်ရတော့မကြည့်ရတော့ဒါတော့ရှိမှာပေါ့နော်ဖရားတော်ကတတ်ချင်တဲ့ဒီဟိုတက်လိုမျိုးရှိတာဆိုတော့ဘယ်အမှတော့အကောင်း perfect ဖြစ်နေမှာမဟုတ်မကြိုက်တဲ့တော့မကြိုက်တဲ့တော့ဝင်ပြောတော့ပါပဲဒါပေမဲ့အဲ့ဒီလူအပြောခံတာနည်းဖို့တော့လိုတယ်အဲ့ဒါအဲ့ဒီကြီးတော့များွားရင်တော့တေးကြတယ်ကိုယ်ကုမ္ပဏီရောကိုယ်ပြောတယ်ကိုရှော်တော့မှာပေါ့နော် okay အဲ့ဒီကျွန်တော်တို့ view စတင်လေးတွေကျွန်တော်တို့လိုတယ်ဟောကျွန်တော်တို့ဆိုတယ်တော့ CSR training နဲ့အများကြီးသိတယ်ဒီ internet ကိုဘယ်လိုအသုံးချမလဲ internet ပေါ်မှာရှိတဲ့ cyber crime တွေကိုဘယ်လိုကျော်လွှားမလဲပေါ့နော်နောက်ပြီးတော့ဒီကိုပြီးတော့ ICT foundation လေးတွေပေါ့အဲ့ဒါတွေကျွန်တော်တို့ကနေတွေတို့အဲလွတ်တော်ရပြီးညာရေးဌာနတွေတို့အမျိုးဝန်ကြီးဌာနတွေတော့ live ပေးရအာညာသားပြန်တော့ခါမပေးရပေါ့နော်ဒီခါလေးဒီ sponsor company တခုက budget ထုတ်ပေးလို့ကျွန်တော်တို့ကသွားတင်တယ်ကျွန်တော်တို့ trainer ကြီးရတယ်အဲ့လိုဟာတွေရှိတယ်အမအဲ့ဒီညာကျွန်တော်တို့ကညာတို့ trainer ရောတင်ပေးတယ်အဲတော့နေတဲ့ဘယ်စမတော်ဘူးကျွန်တော်ကူညီတာတောင်းတာတခုရှိတယ်အဲတော့ AI ဒီကူနာ page လေးတော့ဝင်လိုက်ပါဝင်ပြီး5 star review လေးပါဒီတဲ့နဲ့ပတ်သက်ပြီးခံစားချက်လေးတွေအမြင်လေးတွေအဲရေးပေးပါအဲ့လိုမျိုးတွေနဲ့ကျွန်တော်တို့ review လေးတွေစုထားရတယ်ဘာလို့လဲဆိုတော့ခုနကဈေးကွက်တွေမှာကျွန်တော်တွေရှိနေတာမဟုတ်ဘူးလေကျွန်တော်တို့ရဲ့ပြိုင်ဘက်ကုမ္ပဏီတွေပြိုင်ဘက် training တွေရှိနေတယ်အဲ့ဒီမှာကျွန်တော်တို့က user တယောက်ကလည်းကြည့်လိုက်မယ် online training တခုတက်မယ်အဲ့ဆိုရင်မှာဆက်လိုက်တော့ AI online training တက်ပြီအော်ဗီဒီကိုဒီကိုရှိတယ်တကယ်တည်းကဘာပြောထားလဲ review ဝင်ပတ်တယ်အဲအဲ့လိုမျိုးပေါ့နော် review ကောင်းတယ် star ကောင်းတယ်ဆိုရင်အား 4.8 star အရင်ကောင်းတာပေါ့အရင်ကောင်းတယ်အဲတခြားလူမျိုး online training တကူက 4.1 လောက်တို့ 4.2 လောက်တို့ဆိုရင် 4.1 4.8 ဆိုတာ radiant တော့ကွာနေအဲဒီ user တွေကဒီပုံမှာပို့ယုံတယ်ကိုတော်ထဲနေယုံတာကိုကျတဲ့ user တွေပဲယုံတယ်ပေါ့နော်အဲလိုမျိုးတော့ brand တွေလို့တိစောက်ထား review ကောင်းကောင်းရေးထားတယ်ပေါ့နော် review တွေ review အဖြစ်ရင်တော့တကယ်ကိုကိုယ့်ရဲ့ client customer တွေကိုတိုက်တက်တူလက်ဆောင်တွေပြီးပြီးတော့မှရေးသိရေးခိုင်းရတယ်ဟုတ်ရဲ့နော်တကယ်ကိုက service ကောင်းပေးဆိုကိုကလည်းရေးပေးချင်နေတာပဲကိုကတော့သူတို့အဲ့တော့ customer တို့ကစတပိုင်းပြောင်းလို့ supporting ပေးရပဲပေါ့နော် supporting ပေးရပဲ okay ဒါတကောအရိကတော့ကျွန်တော်တို့ကတို့ရဲ့ဒီ Facebook မှာဒီ digital marketing လုပ်တာကိုယ့်ရဲ့ product ရောင်းဖို့ပဲလေအဲ့တော့ကျွန်တော်တို့ကဒီကိုယ့်ရဲ့ product တွေ service တွေကိုအာဒီရောင်းရည်မြင့်တက်အောင်ဒီ drive action ပေါ့နော်ထီထောင်ရောက် post ပေးအောင်အဲ့ဒါအဓိကနောက်ဆုံးပန်းနဲ့လောရမယ့်အလုပ်ပေါ့နော် okay အဲ့တော့ကျွန်တော် marketing လုပ်တယ်ဆိုတာပါ marketing လုပ်တာ brand ကိုတည်ဆောက်တာပါအော်ဒီကွက်ထဲမှာပြိုင်ဆိုင်နေတဲ့ product တွေကိုကြည့်လိုက်ပါ။ဟို TV ဆိုလဲတိုင်း TV မှာလည်းဒီပစ္စည်းပါပါ TV ဆိုတာပဲ။ဘယ် brand ရဲ့ TV ကိုကျွန်တော်တို့ပို့ပြီးတော့ရုံတလဲ။ Okay နော်။အဲ့လိုမျိုးပေါ့နော်။ပါဝင်တဲ့ ingredient တွေကတော့ဘာမှထူးခြားမှာတော့မဟုတ်ဘူး။စားသောက်တွေပါလဲအတိုင်းပဲ။ Okay နော်။ဘာတွေကတည်ဆောက်သွားအောင်ဆိုတော့ brand တွေပြီးတော့ဈေးနှုန်းကိုသတ်မှတ်သွားတာပေါ့နော်။ Okay အဲ့ဒါလေးကျွန်တော်တို့သိနေရမယ်။အဲ့လိုမျိုးကျွန်တော်တို့ digital marketing ကိုသွားရဲဆိုရင်ပဲကျွန်တော် traditional marketing က concept တွေကိုလည်းအများကြီးယူရတယ်။အခုကျွန်တော်ရှင်းပြရတာစတာtraditional traditional marketing and concepts တွေညာတယ်ဒီ concept တွေ digital marketing ကိုတိဆောက်ရတာပဲ okay နော်ရင်းတော့အနေလောက်ပုံစံနဲ့ခုတ digital ပုံစံပြောင်းသွားတာပဲရင်းတော့ကျွန်တော် marketing လုပ်တယ်ကျွန်တော်တို့ရဲ့ business တွေအောက်ခံတွေကိုကျွန်တော်လိုက်ပြီးတော့ detail ပြန်ပြီးတော့ report ကြည့်လို့မရအောင် tracking လိုက်လို့မရအောင်အခုချိန်မှာကျွန်တော်တို့ရဲ့ marketing ကထိရောက်လားမထိရောက်လားဆိုတာကိုအဲဒီ tracking လိုက်လို့ရတယ်ပေါ့နော်သူ့ရဲ့တက်ဆိုင်ရာ marketing tool တွေမှာ Facebook ဆိုလဲ Facebook ရဲ့ insight တို့နော် AES manager တို့မှာ report တွေတခြားကြည့်လို့ရတယ်အကူရဲ့ marketing ထိရောက်လားမထိရောက်လားအဲ့တော့မှတ်ထားမှာ marketing လုပ်ချင်ရင်နောက်ဆုံးပန်းနိုင်အောင် brand တည်ဆောက်ချင်မှာအဲ့ brand တွေပဲကိုယ့်ရဲ့ company ကိုယ့်ရဲ့ project တွေကိုဈေးကွက် market ထဲမှာ sustainable ရည်ရှိရည်တည်နိုင်အောင်ရယ်ပြိုင်ဘက်တွေနဲ့ရှင်ပြိုင်ပြိုလေးမသွားအောင်ရယ်အဲ့တော့နှစ်အကြာကြီးခံအောင်ရယ်နောက် run ရဖြစ်လာဖို့ရယ်ဒီနေရာယူလာဖို့ရယ်ဘောနော် market မှာကိုယ်ဘယ်လိုနေရာဘယ်လို position တွေနေရာယူမလဲဆိုတော့ market leader တွေဖြစ်လာဖို့အတွက်ဒီ marketing ကအရန်ကိုရည်ကြည့်ပါokay no အဲ့တော့ဒီ video file မှာကျွန်တော်အဓိက business concept က marketing လုပ်တယ်ဆို brand တည်ဆောက်တယ်ဆိုတာကိုတော့တခြားဖတ်ထားပြပါနောက်ပိုင်းမှာတို့ကဒီ brand ပေါ်ကနေပြတော့ပတ်စံရှာမှာအချိန်ကြာလာကြတယ်မြန် brand ခိုင်လာပြီးတော့အဲ့ဒီကနေတို့ကအဓိကကုမ္ပဏီရဲ့ဝင်ပတ်စံရ brand ဖြစ်လာလိမ့်မယ် okay no